အားလုံးပဲမင်္ဂလာပါခင်ဗျာ Skill of Vlog ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့ဆောင်းပါးလေးတစ်ပုဒ်ကိုကျွန်တော်ပြန်လဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆောင်းပါးရဲ့ခေါင်းစဉ်ကတော့နိုင်ငံခြားမလာပါနဲ့ဆိုတဲ့ဟာဖြစ်ပါတယ်နိုင်ငံခြားမလာပါနဲ့လို့ဘာလို့ဆိုတာအပေါ်နေအခွင့်ရေးရရင်တွားတာတွားနိုင်ငံခြားမှာလူမျိုးပေါင်းစုံဆရာတင်လေးလာဆရာတွေမှအများကြီးပဲစာတွေဖတ်ရလို့ပဲဖြစ်ဖြစ်လောလောရလို့ပဲဖြစ်ဖြစ်အမှန်နေရင်တော့အကြံရောက်ရင်အဲကွန်နဲ့အေးစေးအိတ်လို့ရတယ်ဒီမှာလို့မိပြတ်ပြီးချင်မကိုက်ဘူးဇိုင်းတွေကြမှာအရင်တုန်းကနားလည်ပြီးတိခန့်ရတယ်ဆိုပေမဲ့ရန်ကုန်ကကားမောင်းရရလို့တိခန့်စရာစိတ်ရှိစရာမလိုဘူး။နိုင်ငံခြားရောက်ရင် strike ရတယ်ပြောအောင်လဲဒီမှာနိုင်ငံမှာလူဖြစ်ရတာပျော်နေလို့လား။အစားအသောက်ကြီးများလဲဘာမှမဖြစ်ဘူး။ကိုနိုင်ငံမှာနိုင်ငံပေါင်းစုံကကြိုက်တာရွေးစားလို့ရတယ်။စင်ကာပူဆိုရင်ပြောစရာမလိုဘူးအစုံပဲ။မလေးရှားတို့ဗီယက်နမ်တို့လည်း share ပဲ။တရုတ်တို့ထိုင်းတို့ဆိုတာအကုန်တူပဲ။မြန်မာနိုင်ငံမှာနေရေးတောင်တရုတ်နဲ့ယူရီးယားအစားအစာတွေလိုက်စားနေရတာ။အမေရိကန်နဲ့အင်္ဂလန်မှာတော့ကစွန်ရချင်မောင်ရက်တွေဈေးကြီးပြီးတော့ရှားတယ်။မနက်ကမှလူဖြစ်ရတာကန်ထူးတာဆိုလို့ပစုံရက်ကိုဈေးပေါပေါနဲ့စားလို့ရတာပဲ။နိုင်ငံခြားရောက်လို့ပေါပေါနဲ့ပေါပေါစားလို့မရပါနဲ့လုံးရင်လုံးတော့ဝင်ဝင်ကောင်းနိုင်တာပဲ။ဗက်စီလဲခွေမရင်တော့အင်္ဂလန်မှာတနာကြီး၃သိန်းလောက်တော့ရနိုင်တယ်။ပိုချစ်တဲ့မိဘဆွေမျိုးချစ်သူတွေနဲ့တော့ခွဲခွာနိုင်တယ်။ဒါလည်းခဏတာပါပဲ။ချိန်တန်လို့ပတ်စံလေးစုမိပြီဆိုရင်ဂျီယိုပြန်လာပြီးပျော်ပျော်ကြီးနေလို့ရတယ်။ပတ်စံမရှိရင်ဒါကုန်ဒုက္ခရောက်မယ်။တရားနာခြင်းနဲ့ဖုံးချောင်းရှိတဲ့စိတ်ဝင်ပုံနဲ့နောက်တိုင်းနိုင်ငံတချို့ကဗဒါရေးတရားသိမ့်မရှိကြပေမဲ့လူသားဆန်တဲ့စိတ်ဓာတ်တွေတော့ရှိကြတယ်။တယောက်တည်းမရက်တီတဲ့နိုင်ငံသားသွားလိုက်ရက်တီတက်သွားလိုက်မယ်။နံပါတ်၁ချမင်းလဲချက်တက်လာမယ်။နံပါတ်၂အဝလဲလျှော့တက်လာမယ်။နံပါတ်၃ဘူးတူရရေပူရလာမယ်။နံပါတ်၄အမြင့်ကျလာမယ်။နံပါတ်၅ပေါင်းသစ်ဆိုင်ရေပူကောင်းလာမယ်။နံပါတ်၆ယုံကြည်မှုပူရှိလာမယ်။နံပါတ်၇မိသားစုကိုပူချစ်တက်လာမယ်။နံပါတ်၉အင်ဒီပန်ဒန့်ဖြစ်လာမယ်။နံပါတ်၁၀ကိုယ်နိုင်ငံနဲ့လူမျိုးကိုလည်းသူများနိုင်ငံတွေလိုပူတော်တက်လာအောင်စူးစမ်းကူညီခြင်းစိတ်တွေရှိလာမယ်။အေးတခုတော့ရှိတယ်ခင်ဗျပညာတတ်အောင်တည်ပညာမတတ်ရင်တော့ဗန်နိုင်ငံရောက်ရောက်ခွန်းနေမှာပဲလက်ရှိချိန်ထဲမှာလုံချမ်းလုံနေရရင်တော့မှတရက်ကိုတနာရီလောက်အချိန်ပေးပြီးဘာသာစကားကျွမ်းကျင်အောင်နဲ့ကိုယ်လုံးနဲ့သက်ဆိုင်တဲ့ပညာရက်တွေကိုထက်လိလာတဲ့နယ်လို့ကြံပြချင်တယ်ရေရှည်မှာပညာတတ်မှချမ်းသာမယ်ခြားနိုင်ငံသူတွေကလည်းကျွန်တော်တို့ထက်ပိုတော်မနေပါဘူးမြန်မာတွေမညံ့ကြပါဘူးအဲ့တော့အများနဲ့တင်လိလာပြီးစူးစမ်းနေကြပါကျွန်တော်တို့လိုချင်တဲ့ဘဝအရောက်ကိုရောက်လာမှာပါချိန်တန်လို့ဒီကိုပြန်လာရင်လည်းနိုင်ငံတကာတွေ့ကြုံနေတဲ့ကိုကဆရာပဲဖြစ်နေပြီကျွန်တော်ဆန်နိုင်ငံလောက်သွားကြည့်ပြီးပါပြီခင်ဗျနိုင်ငံခြားမလာတဲ့ဆိုတာမလာစေချင်တဲ့လူတွေကပြောတဲ့အပိုစကားတွေလို့ပဲကျွန်တော်ကတော့ထင်ပါတယ်ဟုတ်ကဲ့ပါခင်ဗျဆုံးဒီနားထောင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ခင်ဗျ